ကဲအလုပ်ထဲမှာညာဆိုင်နေဆင်းရလို့အေးရေးပြက်များတယ်ပြမနှက်နေတဲ့တန်တွေခံနေရတယ်ပေါ့နော်လူရဟိုဘယ်လိုပြောမလဲအရင်လှုပ်လှုပ်ရှားရှားလုံးလို့မရဘူးပေါ့နော်လှုပ်လှုပ်ရှားရှားမလုံးရှိဘူးစိတ်ထဲမှာမကြည်လျူးဖြစ်နေတဲ့တက်လူတွေဆိုရင်ဒီမှာဒီငှက်တိုက်ဘူးလေးကိုကြည့်လိုက်ပါငှက်တိုက်ဘူးလေးဆိုရင် तू ကကြတော့လုံးဝအရေးမဟုတ်ဘူးเนาะဂျယ်လီလိုပဲအနှစ်လေးတွေဒီမှာဒီပြထားတဲ့ပုံလေးတွေအတိုင်းပဲပေါ့အရင်နဲ့မှတောက်လို့ကောင်းတယ် तू ကဆိုရင်လေသူ့ရဲ့ပုံမှန်ဈေးရဆိုရင်အခုကကြတော့6ဘူးတကတ်ကိုသူ့ရဲ့ပုံမှန်ဈေးရ450ပေးနေရတယ်ပေါ့နော်6ဘူးတကတ်ကို450ပေးရတာကိုအခုဒီရောက်ကရှင်းလေးရမှာဆိုရင်ဒီနေ့ဒီရဲ့ဈေးချပေးထားတာ6ဘူးတစ်ပတ်ကို6ဘူးတကတ်ကိုမှ189ဘတ်လေးနဲ့ရနေပါတယ်လိုချင်တဲ့တက်လို့ရှိရင်ဒီရှင်းလေးမှာယူထားပါနော်အရင်ငွေချေပို့ကဖီးနဲ့လည်းရနေရဆိုတော့အရင်နဲ့မှတန်တယ်နော်ဒါကြောင့်မို့လိုချင်တဲ့တက်လို့ရှိရင်မြန်လေးနှိပ်ဝယ်ထားပါရှင်ဟုတ်တယ်ထဲမှာလည်းပေါ့နော်အရန်ပင်မပြီးတော့ပင်မနဲ့နေရာလေးဖြစ်တယ်နောက်နေပူတန်းနေခံနေရပြီးတော့အရန်နဲ့မှကိုချီကုံလက်ပန်းကြတယ်ဒူးလေးဖြစ်တယ်ဆိုရင်သူ့ရဲ့ဒီငှက်တိုက်ဘူးလေးတဘူးကိုတောက်လာထားတဲ့ဆိုရင်အားစေးတစ်လုံးသွားထိုးတလောက်ကိုအာနစ်တင်ရရှိရပေါ့နော်ကိုစေးုံစေးကမှအားစေးတစ်လုံးသွားထိုးမယ်ဆိုရင်တောင်မှပဲစေးုံစေးကန်သွားဖို့လို့ passport ရှိရမယ်နောက်ပြီးတော့ပက်ကတ်စကုန်းရှိရမယ်ပေါ့နော်ပက်ကတ်စကုန်းရှိမရှိလို့ရှိရင်တစ်ခါသွားရင်2000 3000ဘတ်2000 3000ကုန်တယ်ပေါ့နော်အဲ့လိုမျိုးတွေမကုန်ထိရအောင်အခုဒီတရားပြထားတဲ့ငှက်တိုက်ဘူးလေးကိုတောက်ကြည့်လိုက်ပါသူကဆိုရင်ဒီတဘူးတောက်လိုက်တာနဲ့တင်အားစေးတစ်လုံးထိုးတလောက်ကိုအာနစ်တင်ပြတဲ့အတွက်လိုချင်တဲ့တလေးရှိရင်ဒီရှင်းလေးပါများလေးနှိပ်ဝယ်ထားပါရှင်